အဲဆုံးကဒါဆိုဒုတိယမြောက်မြက်ပေါ့နော်ပထမရက်ကလည်း3လောက်ပါထားပါတယ်ဒီနေ့လည်း3လောက်ထပ်ရှာပါမယ်ဟုတ်ဆုံးလို့အတွက်ပေါ့နော်ဒီဟာဆိုလို့ရှိရင်အရန်ကို moderate အတွက်အိမ်မက်လို့ပြောရမှာပေါ့နော်အရန်ကိုဆရာလုတ်ပေးအတွက်ပေါ့နော်ဆုံးလို့မှလူပွဲကြီးရေလျှောက်ကြတယ်ပြီးတော့ဒီ international မိရဲ့ပွဲကြီးအများကြီးဆရာထပ်လုတ်ပေးနိုင်ပါစေလို့သမီးတို့တော့ပေါ့နော်ပြီးတော့ဆရာလည်းအများကြီးဟိုပွဲကြီးအများကြီးလုတ်နိုင်ပါစေလို့ပြီးတော့အမြဲဆရာအဲ့လိုပြောပြောရွှေရွှေလေးနဲ့နုနုပြူပြူလေးအဲ့လိုမျိုးလေးအမြဲမြင့်တင်တယ်ဟုတ်အာ runway ရှောက်လို့ရှိရင်ရက်ရှည်ကအာသာဆက်ဖြစ်လာဆိုတော့ကျွန်တော်ကတော့အဲ့လိုမျိုးခံယူထားတော့ဒါမဲ့ပေါ့နော် modeling လောကမှာတော်တော်များများရက်ရှည်ရမယ်လို့မင်ကတော့ရက်ရှည်ရမယ်ဆိုတာဒါကျွန်မျက်စိထဲမှာလူတယောက်ကမိုက်နေသဘောကြပါပေါ့နော်ကျွန်ရဲ့အမြင်ပေါ့နော်ကျွန်ရဲ့အမြင်ကတော့လူတယောက်က get over စင်ပေါ်မှာကိုယ့်ကို confident အပြည့်နဲ့ပေါ့နော်အရန်ကြွားပြီးတော့အရန်လှနေမယ်ဆိုလို့ရှိရင်မိုက်မှာပဲလို့ရှင်းတယ်အဲကျွန်တော်ကတော့ငယ်လေးကတော့ရရှိရဲ့ဒါပေမဲ့လေကိုယ့်ကို model တယောက်ဖြစ်လာမယ်လို့တော့မထင်ဘူးဒါပေမဲ့ဟိုငယ်ငယ်လေးခေတ်ကကျွန်တော်ကအဲ့လိုအနုပညာပိုးပါတယ်လို့ပြောမှာပေါ့နော်အဲ့လို fashion mind နေအရန်သဘောကျတယ်ပြီးတော့အဲ့လို catwalk show တွေရှာရတာဟိုကြည့်ရတာပေါ့နော်သူများရှောက်နေရတဲ့ဟာတွေမြင်ရတာအရန်သဘောကျတယ်ထဲမှာပါရှင်ဟုတ်အမ်ဘာကွာသွားလဲဆိုတော့ကျွန်တော်ကတော့ fast season ပေါ့နော် fast season ဖြစ်တဲ့အတွက်ဟိုအကုန်လုံးကစမ်းသွားဝါးလေးလောက်ရပါဘောနော်ဟို challenge ရှိဆိုလဲအလိုပဲကိုစီအောင်တို့မှလည်းခက်ခဲကြီးအများကြီးနဲ့ဟိုကြိုးကြိုးပမ်းပမ်းလောက်ရရဲ့ကုရဲသမားတွေလည်းအလိုပဲဘောနော်ဟိုဆွန်းတို့ကအစဘောနော်ဆဆချင်းမှာအကုန်လုံးကစမ်းသွားဝါးလေးနဲ့ဘာမှမတည်ဘူးပြိုင်ပွဲဆိုလိုတာဝါသနာပါလို့ပြိုင်ကြတာဘောနော်တကယ်အခုဆို season 3ရောက်လာတဲ့အချိန်မှာဆွန်းတို့ရဲ့1နဲ့2မှာရလာတဲ့အခက်အခဲလေးတွေအကုန်လုံးကိုစီအောင်တို့ကတစ်ခုပြီးတစ်ခုပြင်ပြီးအခု3ဆိုအရင်မှိုက်အောင်လုပ်နိုင်တယ်အကုန်လုံးလည်းမြင်ပါပါဆွန်းတို့1နဲ့ရှင်ကြီးလိုက်ဘာမှမဆိုင်တော့ဘောနော်အရန်ဟို challenge ရှိလဲအများကြီးဖြစ်လာတယ်ပြီးတော့ဟို training လုပ်ပေးရတယ်လဲအရန်များလာတယ်ပေါ့နော်ပြီးတော့ဟိုအကုန်လုံးပံ့ပိုးပေးတဲ့ high လဲအများကြီးရှိလာတယ်သူတို့အတွက် chance တွေလဲအများကြီးရှိတယ်ပညာရေးလဲအများကြီးရတယ်လို့ထင်ပါတယ်ကျွန်တော်ကတော့ပြိုင်ပွဲတွေကိုဆက်ပြိုင်မှုတော့ season မရှိတော့ရှင်ဘာလို့ဆိုတော့လေဟိုကိုယ့်ကို easy လဲနေချင်တာပါလို့ပါကျွန်တော်ကအဲ့လိုပြန်ပွဲတစ်ခုပြိုင်လို့ရှင်အရန်စိတ်နှစ်ထားတဲ့အကျင့်ရှိရဲ့အလုပ်တစ်ခုပေါ့နော်အရန်စိတ်နှစ်ထားလို့ရှင်လူပင်မန်းတာထဲစိတ်ကအစတရားလို့ပူပင်မန်းနေပေါ့နော်အဲ့ဒီရဲ့ဒဏ်ကိုမခံနိုင်တော့လို့ဆက်မပြိုင်တော့တာပါဟုတ်အဲ့ချုံးတော့2019ကကန်ကောင်းခဲ့လားကန်ဆိုးခဲ့လားဆိုတော့ကန်ကောင်းခဲ့တယ်လို့လည်းပြောလို့ရပါတော့ဆုံးမဟို6နှစ်ကျော်5နှစ်လောက်ပေါ့နော်ခီးရဲ့အဲ့လိုမထွက်ဖြစ်ဘူးဒါပေမဲ့ဒီနှစ်မှာမှအဲ့တငယ်ချင်းတွေနဲ့မထိမပဲစုဖြစ်တယ်စုဖြစ်ပြီးတော့သွားဖြစ်တဲ့ပျော်ရီခီးရဲ့ထွက်ဖြစ်တယ်ပေါ့နော်တော့လျှောက်ခီးသွားတဲ့နှစ်လို့တော့ပြောလို့ရတယ်ဆုံးဟုတ်တော့ကတော့ရှောက်ခီးရထွက်နေရပါအဲ့အဲ့အတွက်တော့ပြောတယ်ဆုံးခီးမသွားတာကြားတဲ့အတွက်ပေါ့နော်အရန်စိတ်လို့ကိုလို့နဲ့သွားရတယ်ပြောရတဲ့အတွက်ကျွန်တော်ကတော့ moderate လို့ဖို့အစီအစဉ်ရှိပါတယ်ဒါပေမဲ့ဝါသနာပါတော့တချင်းဆိုရလဲဝါသနာပါတယ်ဒါပေမဲ့ကျွန်တော်အတတ်မကောင်းတတ်မကောင်းဆိုတော့ကိုယ့်ကိုအဲ့လိုပေါ့နော်စိတ်ရညစ်တဲ့အချိန်လို့အဲ့လိုကိုတခုခု pressure ဖြစ်နေတဲ့အချိန်ဆိုလို့ရှိရင်တော့တချင်းလေးညှိလိုက်တယ်အဲ့လောက်ပါပဲဟိုလုံးဝ professional လို့ဖို့အစီအစဉ်တော့မရှိဘူးရှင်ဟာဒါတော့ကျွန်အမြဲစုတောင်းပေးနေကြပါဘောเนาะဘယ် interview ပုံစံမဆိုလဲစုတောင်းပေးပါတယ်ဘာဖြစ်လဲဆိုတော့လူတယောက်မှာစိတ်ချမ်းသာကိုကျမ်းမာမှာပဲအဆင်ပြေမှာလေအဲ့တော့နှစ်တင်မကလို့နေ့ရက်တိုင်းမှာစိတ်ချမ်းသာကိုကျမ်းမာပြီးွားတော့လူဝင်ဆန္ဒတွေပြီးွားကြပါစေပြီးွားတော့ချစ်တဲ့သူတွေနဲ့ဟိုပေါင်းဖက်နိုင်ကြပါစေဘောเนาะစီးပွားလက်လာပါလေတူပွားလက်ကြပါစေလို့ကျွန်တော်ကစုတောင်းပေးပါတယ်အခုကအကုန်လုံးတော်တော်များများလဲစီးပွားရေးအလုပ်ကိုင်တွေကကြက်သေးကြတာဘောเนาะအဲ့ဒီအတွက်အေးဟာကနေပြီးတော့အကုန်လုံးလွတ်မြောက်ပြီးတော့ဟိုပျော်ပျော်ရွှင်ရွှင်နဲ့ပေါ့နော်မိသားစုနဲ့လည်းအချိန်ကုန်ခံပြီးဟိုအချိန်ကုန်ရပါပေါ့နော်အဲ့လိုမျိုးဟိုအမြဲပျော်နိုင်ကြပါစီလို့ပဲကျွန်တော်ဆုတောင်းပေးပါရစေဟုတ်